တခါတော့ကမ္ဘောဒီးယားနိုင်ငံလှပတဲ့ကမ်းခြေတစ်ခုရဲ့နေအောင်ကြီးနွေးနွေးလေးအောက်မှာနိုင်ငံခြားသားတစ်ယောက်ထိုင်နေပါတယ်။သူဟာအလဲပတ်ခရီးစဉ်ထွက်လာခဲ့တာပါ။သူရဲ့ဖခင်ဖြစ်သူကြီးတည်ဆုံသွားပြီးတဲ့နောက်မှာစိတ်ပြေလက်ပြောက်သဘောမျိုးနဲ့ခရီးထွက်လာခဲ့ခြင်းဖြစ်ပါတယ်။အခုလေကမ်းခြေမှာသူရဲ့တငယ်ချင်းနဲ့အတူတူစစ်တူရင်ထိုးနေတာသူကြီးပဲနိုင်နေတယ်ဗျ။အဲဒီချိန်ပသိမ်ထီးလေးကိုစောင်းထားတဲ့စော်လန်းလေးတပွေသူတို့ရှေ့ရဖျက်ချောက်သွားတာကိုတွေ့လိုက်ရတယ်။ဒါနဲ့ပဲခေါင်းကြီးလေးနောက်ကနေစကီလေးကိုလိုက်ပြီးကြောင်တာပေါ့။ဒါပေမဲ့လေစကီလေးကတော့သူ့ကိုဖုတ်လိုက်တဲ့ငပီရှိရလို့တော့မထင်ပဲပလစ်သွားခဲ့ပါတယ်။ခေါင်းကြီးတို့တငယ်ချင်းတွေကအလဲပတ်ခရီးထွက်လာကြတာမို့လို့ဘာမှလည်းလုံးစရာမရှိကြပါဘူး။ဒါကြောင့်ဘီယာပဲဖိပြီးတောက်နေခဲ့ကြတယ်။ကောင်းရဲ့တငယ်ချင်းဖြစ်သူကတော့ကမ္ဘောဒီးယားနိုင်ငံကစော်အလန်းလေးတွေနဲ့အိတ်ခွင်ရဖို့အရေးကိုစူးစမ်းနေပါတယ်။အဲဒီချိန်ဘီယာဆိုင်တဲကိုဟိုတနေ့တုန်းကပသိမ်ထီးနဲ့မမဝင်လာတယ်။ပြီးတော့ခေါင်းကြီးကိုပြောလိုက်ပါတယ်ဟိုတနေ့တုန်းကသူ့ကိုပလစ်ခဲ့မိတဲ့အတွက်တောင်းပန်ပါတယ်တဲ့။အခုလဲခေါင်းကြီးနဲ့တူတူကမ်းခြေဘက်မှာဘီယာလေးပါလေးသွားတော့ရအောင်ဆိုပြီးတော့သူကလော့ဂ်ကုတ်တွေပြုတ်တယ်ဗျ။ခေါင်းကြီးလဲဒါမျိုးဆိုရင်နှာခါမငင်းတဲ့ကောင်ဆိုတော့ကမ်းခြေမှာဘီယာလေးတောင်းရင်းနဲ့နေဝေချင်းစည်းစာအလှလေးကိုကြည့်တယ်။ညစာတွေပါတွေအတူတူစားကြတယ်ညစာတွေပါလေစားပြီးတော့ကောင်မလေးတဲတဲ့ဒိတ်ခုခံကိုလိုက်ပြီးလူစာစားဖို့လုပ်တယ်။ဒါပေမဲ့ကောင်မလေးကတော့အေးရပေါ်ရောက်ပြီးတော့မှဒီကနေ့တော့မလုပ်သေးပါနဲ့ဦးလို့ပြောတယ်ဗျ။ခေါင်းကြီးလေးပဇဝါကိုရောက်လာတဲ့ဝသားတော်ကြီးလက်နဲ့ပုတ်ထုတ်ခံလိုက်ရသလိုအောင့်သက်သက်ကြီးတော့ဖြစ်သွားတာပေါ့ဗျာ။ခေါင်းကြီးကနောက်နေ့မနေ့မှာတော့သူ့ရဲ့တငယ်ချင်းလေးစီကိုပဲတွေ့ခဲ့ပါတယ်။တငယ်ချင်းလေးနဲ့အတူတူမြေချောင်းကြီးတစ်လျှောက်လှေလော်ကြတယ်ဗျ။လူအားသာလှေလော်နေပေမဲ့သူ့ရဲ့စိတ်တွေကတော့ပသိမ်ထီးနဲ့မမရဲ့ဝသားတော်ကြီးစီကိုပဲရောက်နေတာပါ။ဒါကြောင့်မမကိုတွေ့လို့တွေ့ညာမျိုးတဲကိုခေါင်းကြီးထွက်လာတော့မမနဲ့ဆက်ဆိုင်မမြိုက်ပဲပြန်တွေ့တယ်။မမတယောက်တည်းကိုတော့တွေ့တာမဟုတ်ပါဘူး။သူ့ကိုပြဿနာရှာနေတဲ့ဦးကြောင်ကြောင်ငနေတဲ့ဘွေကိုပါတွေ့ပါတယ်။အဲဒီမှာခေါင်းကြီးလည်းမမရဲ့ရှေ့ကနေဟီရိုကြီးဝင်လောက်တာပေါ့။ဒါပေမဲ့လည်းဟိုငနေသားကငှက်ကြီးတောင်ဓာတ်နဲ့လိုက်လို့သူတို့တွေခွေးပြေးဝက်ပြေးပြေးခဲ့ရတယ်။ဒါပေမဲ့လည်းဓာတ်အရန်ကိုကန်ကောင်းသွားပါတယ်။မမရဲ့ဝသားတော်ကြီးကိုခေါင်းကြီးအဲ့ဒီညမှာစားလိုက်ရပါတယ်။မမရဲ့ဝသားတော်ကြီးကိုစားလိုက်ရပြီးတဲ့နောက်ပိုင်းမှာခေါင်းကြီးရဲ့စိတ်ထဲမမပဲစိုးမိုးနေတော့တယ်ဗျ။တငယ်ချင်းနဲ့တခြားနိုင်ငံကိုအလဲပတ်သွားမယ့်ကိစ္စမှာတော့ခေါင်းကြီးကမလိုက်တော့ဘဲနဲ့မမရဲ့စမူစာနားမှာပဲကတ်နေဖို့ဆုံးဖြတ်လိုက်ပါတယ်။အဲဒီညမှာသူနဲ့မမတို့ပါတီပွဲတစ်ခုကိုတက်ကြပါတယ်။ပါတီပွဲမှာဟိုငနေသားနဲ့ပြန်ဆုံနေ။ဒီတစ်ခါမှာတော့ငနေသားကငှက်ကြီးတောင်ဓာတ်နဲ့မဟုတ်တော့ပါဘူးပစ္စတိုတနက်နဲ့ဖြစ်သွားပါပြီ။ပြီးတော့သူရဲ့တပည့်တပန်းအနေနဲ့ခေါင်းကြီးကိုဖမ်းပြီးတော့မျက်နှာကိုဓာတ်နဲ့လီးဖို့စူးစမ်းတယ်ဗျာ။ဒါပေမဲ့လည်းအဲဒီအချိန်မှာမမြင်ရတဲ့အရာတစ်ခုကသူတို့လေဘော်ကိုကင်မြောက်ပြီးတော့ကင်ပေါက်တာခံလိုက်ရတော့တယ်။မျက်စိနဲ့လည်းမမြင်ရလက်နဲ့လည်းကင်တွေလို့မြင်ရတဲ့အရာတခုကသူတို့ကိုဒုက္ခဝင်ပေးတာပါအဲဒီအချိန်မှာမမကလည်းပျောက်နေပါတယ်ခေါင်းကြီးလည်းဘာဖြစ်လို့ဖြစ်သွားမှမသိပဲလွတ်ရအောင်ထွက်ပြေးခဲ့တာပေါ့အဲဒီမမြင်ရတဲ့နတ်ဆိုးကောင်ကငနေသားကိုတော်တော်လေးကိုမုန်းနေပုံရပါတယ်နောက်နေ့မနက်ခင်းမှလည်းငနေသားကားထဲမှာတယောက်တည်းရှိနေစဉ်လုံချုံကြီးကပတ်နဲ့ဒီငနေသားရဲ့လက်ပြီးကိုညှစ်ပြီးတော့တတ်သွားတယ်ဗျခေါင်းကြီးလည်းဒီငနေသားထိသွားတာကိုမြင်သွားတော့သူ့ကိုအမှုပတ်မှာစိုးရိမ်ပြီးမမနေတဲ့အိမ်ကိုပြေးသွားတယ်မမလည်းပြောပါတယ်ဘာမှမစိုးရင်ပါနဲ့ကျမနဲ့အတူတူနေပါရဲတွေရှေ့ရကမမိအောင်လို့တဲ့ဒါပေမဲ့လောလောဆယ်ညတော့ကနှိမ့်ဆက်ခံထားလို့ခေါင်းကြီးရဲ့မျက်နှာမှာတန်ရာတန်ချက်တွေရှိရလေဒီတန်ရာတန်ချက်တွေကိုဆေးကုလို့ရအောင်မြို့ရဲဆေးစရာတယောက်ရဲ့အိမ်ကိုသူတို့နှစ်ယောက်အတူတူထွက်ခဲ့ကြတယ်ဆေးစရာအိမ်မှာနေတာကတော့လင်မယားနှစ်ယောက်ပဲဖြစ်ပါတယ်အဲဒီလင်မယားနှစ်ယောက်ကလည်းခေါင်းကြီးတို့စုံတွဲလာတာကိုမြင်တော့အထိတ်ထိတ်အလန့်လန့်နေဖြစ်ကြတယ်ဗျာသူတို့လင်မယားနှစ်ယောက်ကခေါင်းကြီးကိုတတိတ်လေးပြောပါတယ်မင်းတို့နဲ့အတူတူနှဆိုးတကောင်ပါလာတယ်တဲ့မင်းမျိုးဆိုရင်ဒီဆေးမုံလေးကိုအဲ့ဒီကောင်မလေးတောက်မဲ့ခွက်ထဲမှာထည့်ပြီးတိုက်လိုက်ပါသူစီမှာဆွဲကပ်နေတဲ့နတ်ဆိုးကောင်ကိုမင်းမြင်ရလိမ့်မယ်တဲ့ခေါင်းကြီးကမယုံကြည်ပေမဲ့လည်းအလကားရတဲ့ဆေးမုံထုတ်လေးကိုအိတ်ကတည်းကောက်ပြီးထည့်လာခဲ့တယ်ဗျအင်ကိုပြောင်းတဲ့အခါမှာတော့ခေါင်းကြီးကသူ့ရဲ့နောက်မှာအရေးလိုလိုတရေလိုလိုအရာတွေကိုမတိုးမတက်ခံစားလာရပါတယ်ဒါကြောင့်ဟိုဆေးစရာလင်မယားပြောတာဟုတ်များဟုတ်နေမလားဆိုပြီးမမတောက်မဲ့ခွက်ထဲမှာဆေးခတ်လိုက်တယ်မမဆေးခတ်ခံရပြီးတဲ့နောက်ပိုင်းပါဇက်ကနေခွေယူပြန်တယ်လို့အမြုပ်တီထွက်လာခဲ့တယ်ဗျခေါင်းကြီးလည်းအဲ့ခါကျတော့မှငါတို့မှားများမှားသွားပြီလားမသိဘူးဆိုပြီးခုနကတော့ဆေးစရာလင်မယားကိုပြေးပြီးခေါ်ပါတယ်ဆေးစရာလင်မယားနှစ်ယောက်ရောက်လာတဲ့အခါမှာတော့မင်းတို့တွေခိုင်းလို့ငါလွတ်လပ်ရတာအခုကိစ္စကိုရှင်းနေဆေးစရာလင်မယားကလည်းမမရဲ့ခန္ဓာကိုယ်မှာဆွဲကပ်နေတဲ့နတ်ဆိုးကိုသူတို့နီးသူတို့ဟန်နဲ့ထုတ်ဖို့လုပ်ကြတယ်ဒါပေမဲ့လည်းအဲ့ဒီချိန်ထူးဆန်းစွာနဲ့ပဲမမကလူကောင်းတစ်ယောက်လိုဖြစ်သွားခဲ့ပါတယ်ဒါကြောင့်ခေါင်းကြီးလည်းဆေးစရာလင်မယားကိုမလိုတော့ဘူးဆိုပြီးအိမ်ကနေမောင်းထုတ်လိုက်တော့တယ်ဗျမမကအဲ့ဒီနောက်ပိုင်းရန်ကိုထူးဆန်းတဲ့စကားတွေကိုပဲပြောနေခဲ့ပါတယ်သူမမွေးရပါကိုချင်းဆက်အမွှာညီမတယောက်ရှိခဲ့ဘူးတဲ့ဆရာဝန်ကခွဲစိတ်ကူတာမှုလုပ်ပြီးတဲ့နောက်မှာတော့သူကအသက်ရှင်ပြီးကိုချင်းဆက်အမွှာလေးကတော့ဆုံးသွားခဲ့တယ်လို့ပြောတယ်ဒါကြောင့်အဲ့ဒီဆုံးသွားခဲ့တဲ့ကိုချင်းဆက်အမွှာညီမနဆိုးတကောင်ဖြစ်သွားပြီးသူ့ကိုလိုက်ပြီးဒုက္ခတွေပေးနေတာလို့ပြောတယ်ခေါင်းကြီးကတော့ဒီဆောက်ယူမဘာကြီးပြောနေရလဲဆိုပြီးတွေးနေတာပေါ့ဒါကြောင့်အယူမလင်တော့အဖြစ်မခံနိုင်ဘူးဆိုပြီးမမနဲ့ရန်ဖြစ်ကအိမ်ကနေထွက်သွားခဲ့တော့တယ်ခေါင်းရဲ့တငယ်ချင်းတွေကလည်းကမ္ဘောဒီးယားနိုင်ငံကိုပြောင်းလာခဲ့ imo လို့အဲ့ဒီညမှာသူတို့တွေနိုင်ကလက်တစ်ခုကိုသွားကြပါတယ်အဲ့ကလမရှိတဲ့ဇာရီနဲ့ရေနံတူးဖို့လောက်ကြတယ်။ဒါပေမဲ့လည်းခေါင်းကြီးကစိတ်သိမ့်မပါလို့ရေနံတူးမဲ့ကောင်မလေးကိုပတ်စံပေးပြီးပြန်လွှတ်လိုက်တယ်ဗျ။အဲ့ဒီအချိန်မှာပဲခေါင်းကြီးရဲ့ဖုန်းထဲကိုမမကဗီဒီယိုကောလန်းခေါ်ပါတယ်။ဗီဒီယိုကောထဲမှာပြောတာကတော့မမကသူ့ကိုယ်သူတတ်သေးတော့မယ်တဲ့။
ူရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့နတ်ဆိုးကောင်ကိုမထုတ်နိုင်တဲ့အတွက်သူ့ကိုယ်သူတတ်တယ်လိုက်တာပိုကောင်းမယ်လို့မမတွေးထားရလေ။ခေါင်းရတော့မမကိုမသေးစေချင်ပါဘူး။ဒါကြောင့်မမရဲ့အိမ်ကိုအပြေးအလွှားပဲလာခဲ့ပါတယ်။သူရောက်တာမြန်ပေလို့မမမသေးခဲ့ပါဘူး။မမကတော့သူ့ရဲ့ခန္ဓာကိုယ်ထဲကနတ်ဆိုးကောင်ကိုတောထဲမှာရှိတဲ့နတ်ဆရာတစ်ယောက်နဲ့ထုတ်လို့ရတယ်တဲ့။ကောင်းရတော့မမစိတ်ချနေတော့တော်တဲ့ကိုအတူတူလိုက်ပေးခဲ့ပါတယ်တော်တဲ့ကိုရောက်တော့လိုင်ကောင်းတစ်ခုတည်းကိုဝင်ခဲ့ကြတယ်အဲ့ဒီလိုင်ကောင်းထဲမှာနတ်ဆရာကရုံးတစ်ကောင်ရှိပါတယ်နတ်ဆရာကရုံးကပြောတယ်မင်းမမရဲ့အသက်ကိုကဲခြင်းနဲ့ဆိုရင်သူ့ရဲ့ခန္ဓာကိုယ်ထဲကနတ်ဆိုးကိုအပြင်ထုတ်အဲ့ဒီဝိညာဉ်ကိုစိတ်တစ်ကောင်ထဲကိုထည့်လို့ရတယ်တဲ့ဒါကြောင့်မမကိုတိုင်မှာကျိုးရည်နဲ့တုတ်ထားပြီးကောင်းယူတော့ဓာတ်ချောင်းပေးပြီးထားခဲ့လိုက်တယ်တကယ်လို့မမရဲ့ခန္ဓာကိုယ်ကနတ်ဆိုးကောင်ထွက်လာတဲ့အခါမှာကောင်းရဘေးမှာရှိတဲ့စိတ်ရဲ့လေပင်းကိုဓာတ်နဲ့လှိရမှာဖြစ်ပါတယ်တဖြည်းဖြည်းနဲ့သကောင်းရဲ့အချိန်ကိုရောက်လာတော့မမရဲ့ခန္ဓာကိုယ်ရဲ့ကနေမမဲအကောင်ကြီးတကောင်ထွက်လာတယ်ဗျခေါင်းကြီးလည်းအဲ့မမဲအကောင်ကြီးကိုကြက်တည်တည်ပြီးကြည့်နေရဗောအဲ့အချိန်မမကတော့သူ့ရဲ့လေပင်းကိုသူဓာတ်နဲ့လှိဖို့လောလောဆယ်ပါတယ်တကယ်လို့သာသူသေးသွားမယ်ဆိုရင်ဒီနတ်ဆိုးကောင်ကြီးလည်းဘယ်မှသွားလို့မရတော့ဘူးလေတိုင်းမဲ့ကောင်းရတော့မမကိုအရင်ဆိုးရင်သွားလို့မမစီကိုပြေးသွားခဲ့ပါတယ်။အဲ့လိုပြေးသွားလို့လဲကြားထဲမှာရှိတဲ့နတ်ဆိုးကောင်ကြီးရဲ့ဝိညာဉ်ဟာကောင်းကြီးရဲ့ခန္ဓာကိုယ်ထဲကိုဝင်သွားတော့တယ်ဗျ။အခုဆိုရင်တော့ကောင်းကြီးဟာကူထဲမှာတွဲလောင်းရင်းကျိုးနဲ့တုတ်ခံထားပါတယ်။သူ့ရဲ့ဘေးမှာတော့မမထိုင်ပြီးတော့ကြည်နေရဗျ။တင်းချခင်မှာကူထဲကိုနတ်ဆရာမအဖွားကြီးတယောက်ဝင်လာတယ်။ပြီးတော့ကောင်းကြီးရဲ့လေပင်းကိုဓာတ်နဲ့လှီးလိုက်တော့တယ်။မမဒီဇလိုင်းရဲ့အစအတွေကကောင်းကြီးကိုပြစ်မှတ်အနေနဲ့ရွေးလိုက်တာပါ။သူရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့နတ်ဆိုးကောင်ကိုတခြားတက်ရှိတယောက်တည်းရဲ့ခန္ဓာကိုယ်ထဲကိုထည့်ပြီးမှတတ်လို့ရမှာလေ။ဒါကြောင့်ကောင်းကြီးကိုဇလန်းရဲ့အစတွေကအယုံနေသွင်းလိန်စင်းနေလောက်ပြီးတော့ဒီကူထဲကိုမရောက်ရောက်အောင်ခေါ်လာခဲ့ခြင်းဖြစ်ပါတယ်။အခုဆိုရင်တော့မမရဲ့ခန္ဓာကိုယ်ထဲမှာပူကန့်နေတဲ့နတ်ဆိုးကြီးလည်းမရှိတော့ပါဘူး။ထို့အတူပဲမမရဲ့ဝသားတော်ကြီးကိုငက်ကြီးချမိတဲ့ကောင်းကြီးကတော့ရစ်ပူစော်ခံလိုက်ရတော့တယ်ဗျ။ငယ်ချင်းတို့လည်းဒီဇလန်းလေးကိုကြည့်ပြီးတော့မြင်ကြရတွေ့ကြရတွေငက်ကြီးမကြဖို့တရေပေးလိုက်ချင်ပါတယ်ကျွန်တော်ကတော့သူတွေနေဆိုးပါကျွန်တော်တို့ဇလန်းကောင်းလေးတွေအများကြီးနဲ့ပြန်လဲဆုံတွေ့ကြတာပေါ့ဗျာ